ကိုနွေလင်းဟန်သည်အဘဲကြောင့်လူမျိုးဤလှုပ်၍နေပါသည်။အပိုင်း၈ကိုဤကျော်ကိုဤကျော်တို့ကိုဤကျော်ကိုဤကျော်ကိုဤကျော်တို့ကိုဤကျော်တို့ကိုဤကျော်ထူးလဲထူးတယ်မူးလဲမူးတယ်တို့ကိုဤကျော်တို့ကိုဤကျော်ထူးလဲထူးတယ်မူးလဲမူးတယ်တို့ကိုဤကျော်တို့ကိုဤကျော်အယသမားမှန်ရင်လေရှင်ပြိုင်ကတောက်လိုက်ခြင်းနဲ့ကြသမားမှန်ရင်လေရှင်ပြိုင်ကတိုက်လိုက်ခြင်းနဲ့အယသမားမှန်ရင်လေရှင်ပြိုင်ကတောက်လိုက်ခြင်းနဲ့ကြသမားမှန်ရင်လေရှင်ပြိုင်ကတိုက်လိုက်ခြင်းနဲ့အေးနက်ရေဒီယိုမှတချင်းတန်ကိုကြားလိုက်ရပြီးနောက်ကိုနွေလင်းရန်ကတစုံတစ်ခုကိုသတိရသွားဟန်ဖြင့်အောက်ပါတိုင်းစကားဆလာလေသည်ဂျုတ်ဒီနေ့ဒီချိန်ထိတောင်ပြုံးပွဲကိုတခါပဲရောက်ခဲ့ဘူးလေဗျကြက်ဝါသနာအိုးကြီးဖြစ်သူအနီကိုနွေလင်းရန်မှာတောင်ပြုံးပွဲသူတစ်ခေါက်သာရောက်ခဲ့ဘူးသည်ဆိုသဖြင့်ကျွန်ုပ်မှာအလွန်အံ့အားသင့်သွားရလေသည်သူနှင့်ပင်ကိုနွေလင်းရန်ဆက်လက်ပြောလာမည့်စကားများကိုစိတ်ဝင်စားလာသဖြင့်ထုံးစံတိုင်းစကားထောက်၍ပေးလိုက်ရလေသည်လှုပ်ဆမ်းမအောင်ဗျစောက်ကျိုးနဲ့ EBC ကလည်းပြက်လိုက်မလာလိုက်ဖြစ်နေကြနဲ့အတော်ပဲကျုပ်ရဲ့ပွဲတိုင်းကျော်တိုက်ချက်ဖလီပဒေသာပျောက်သွားတော့မှာပေါ့ဗျာဟူ၍ကိုနွေလင်းရန်ကအစချီလိုက်လေတော့သည်ကိုနွေလင်းရန်ဒီကြက်နှစ်ပတ်သက်လာရင်အလွန်အင်မတန်ဝါသနာကြီးမှန်းကျွန်ုပ်သိရှိထားခဲ့ပြီးဖြစ်ပါသည်။တဘာရင်ဝါရင်ကြက်သမားကြီးတူဖြစ်ပြီးငယ်စဉ်ကကြက်ဝိုင်းမှန်သည်မမလွတ်တမ်းဝင်ခုတ်ခဲ့သူလည်းဖြစ်သည်။ကြက်နှစ်ပတ်သက်လာရင်သူကိုယ်တိုင်ကြက်ဆွဲကြက်ကုလုပ်ခဲ့ပြီးမိသူကမှဘူမထားခဲ့လေသူဖြစ်လျာ။ကြက်ဆိုသည်နှင့်နှကွက်ကမီးတောက်ပြီးနှကောင်းကမီးလောင်ပြီးသားပင်။သို့တော်လေယခုအခါအသက်ရွယ်အနည်းငယ်ရလာသဖြင့်ငယ်စဉ်ကကဲ့သို့ကြက်ဝိုင်းတကာကိုလက်ရလက်ရသွားမနေအားတော့ပဲအွန်လိုင်းပေါ်မှသာကြက်အကြောင်းသိလို့ရမေးဟူသော page တစ်ခုထောင်ပြီးမျိုးဆက်သည့်ကြက်သမားများတို့ကြက်တင်ကန်းသားများကိုဟောပြောပို့ချလျက်သာနေလီတော့သည်သို့တော်လေတခါတည်းရန်ငယ်စဉ်ကကြက်သမားဘဝကိုတတိယလွမ်းဆွတ်တတ်သည့်အနေဖြင့်ကြက်နှစ်ပတ်သက်သောဇာတူပိစများကိုအတန်တွက်ဇလန်းအနေဖြင့်ဖတ်ပြပေးလေရှိသည်မော်စကိုဒေါ်ချိုဤကတော်ကတော်ကတော်အောက်ကလီတို့ကြက်ချန်တော်စသဖြင့်တယောဇာများအပြင်မိမိကိုယ်ပိုင် YouTube Channel ၌လည်းကြက်တိုင်းလောကဤစိန်ခေါ်တန်းဟူသည့်အခန်းဆက်စာစဉ်များကိုအာပေါင်းအာရင်တန်တန်ဖြင့်ဖတ်ရှုပေးလျက်ရှိလေသည်ထို့အတွက်ကြောင့်ယခုကိုနွေလင်းရန်ဤကျုပ်ရဲ့ပွဲတိုင်းကျော်တိုက်ချက်ဖလီပဒေသာပျောက်သွားတော့မှာပေါ့ဗျာဟုအစချီလာခဲ့သောစကားကိုကျွန်ုပ်စိတ်မဝင်စားဘဲမနေနိုင်ဖြစ်ရလေတော့သည်အောက်ပါဖြစ်ရများမှာစာရှုသူတို့ဖတ်ရှုနိုင်ရန်အလို့ငါကိုနွေလင်းရန်ပြောပြသည်များကိုဝတ္ထုအနေဖြင့်ပြန်လည်ရေးသားဖော်ပြပေးလိုက်ရပါတော့တယ်။ကျုံနမဲယာဟုမိုးသည်မှုန်တိုင်းငပိန်မြအမောက်အမီအတောင်အတက်တို့အလွန်ကြွားရွာလှပသောတိုက်ချက်ဖာကြီးတကောင်ကိုပိုက်ထားသည့်မဲမဲပိန်ပိန်လူရွယ်ဤပြောစကားကြောင့်ကိုနွေလင်းရန်ဤမျက်ခုံးနှစ်ဖက်အပေါ်သို့ပင့်တက်သွားလေ၏။နေရာကနမဲကျော်တို့ညာတတော်မောင်ရင်နမေကလမ်းလိုက်လားဘာကြောင့်ဒီနမေပေးရတာလဲရှင်းပါဦးကွကိုနွေလင်းရန်ကစိတ်ဝင်စားမေးလိုက်သည်ဖြင့်ထိုမဲမဲပိန်ပိန်လူရွယ်လေးတရေတစ်ခွက်ကိုဟမ်ဘာဘာကြိုက်ချလိုက်ပြီးစကားဆက်လီသည်ဒီလိုဗျကျွန်တော်မွေးတုန်းကဗုဒ္ဓဦးနေညပိုင်းဗျအဲ့ဒါနဲ့ယာဟုသားဖြစ်လို့ယာဟုဆိုပြီးခေါ်ကြတယ်ပေါ့နောက်အဲ့ဒီချိန်ကမိုးသီးတွေကြွေပြီးမုန်တိုင်းကြီးတွေတိုက်နေချိန်ဖြစ်ပါလေရောအဲ့ဒါနဲ့လူကြီးတွေကမိုးသီးမုန်တိုင်းဆိုပြီးထက်မှဲ့ကြပြန်တယ်။နောက်ပြီးအဲ့ဒီအချိန်တုန်းကဇာရေးဆရာအကြီးတော်ရဲ့တခိုးငပိန်ဝတ္ထုကဝက်ဝက်ကွဲအောင်မြင်နေတဲ့အချိန်ဖြစ်တာကြောင့်အမှတ်တရအနေနဲ့ငပိန်ဆိုပြီးထက်ပြီးတော့ကွန့်ကြပြန်ရော။အဲ့ဒီလိုနဲ့ပဲကျွန်တော်နာမည်လဲယာဟုမိုးသီးမုန်တိုင်းငပိန်ဆိုပြီးဖြစ်သွားပါလေရောဗျာ။အတူခုံရင်တော့ယာဟုပဲပေါ့လေ။လူရွယ်သည်လိပ်ပတ်လေအောင်ရှည်ရှည်ဝေးဝေးရှင်းပြလိုက်ရသောကြောင့်မိုးသွားဟန်ဖြစ်ပကံနေရကြွက်ပောင်တစ်ဖက်ကိုဖက်ကနေယူကကောက်ဝါနေလေသည်ထို့နောက်ဝါဘက်အနေငယ်ကိုလက်ဖွားထဲပြန်ထွေးထုတ်ပြီးရင်ခွင်ပိုက်ထားသောတိုက်ကြက်ကြီးကိုကျွေးလိုက်လေမောင်ရင်တိုက်ကြက်ကြီးကလည်းလှကြက်ကွာသူကရောနာမည်ဘလူခေါ်တယ်လေကွာ
ကျဝဒနာအိုးကြီးကိုနွေလင်းရမှာအပွေးမြင်အပင်သိဟုဆိုသည့်အတိုင်းရာဟုဆိုသည့်လူရွေးဤလက်ထဲမှတိုက်ချက်ကြီးကိုစမြင်လိုက်ရကြရခွက်လက်ကောင်းမှန်တန်းသိလိုက်သည်ထို့ကြောင့်ထိုတိုက်ချက်ကြီးကိုရောင်းမယ်ဆိုရင်အမိရဝင်းရန်ဆုံးဖြတ်ထားလိုက်ပြီးစကားတောက်ကြည့်လိုက်ခြင်းဖြစ်ပေသည်ဒီကောင်လားဒီကောင်ကြီးနာမည်ကဗဒေသာတဲ့ဟုတ်လားဗါလေသူမွေးတော့ရောကထိန်ဝဲဗဒေသာပင်နေလဲ့တဲ့အ
ကိုယ်တိုင်မှဲ့ထားပြီးတဲ့နမည်ပါဗျကျွန်တော်နမည်အပေးကောင်းလို့ဒီကောင်ကြီးကအခုချိန်ထိရှုံးပွဲမရှိစံချင်ကိုတင်ထားနိုင်တာကလားဒါကြောင့်သူ့အကြက်ဝိုင်းရလူတွေကနောက်ထပ်နမည်ပြောင်တစ်ခုတောင်ထပ်ပေးထားသေးတယ်ငွေတော့ကြီးတဲ့ယာဟုငပိန်ဟူသောလူရဲ့မှာသူ့တိုက်ချက်ကြီးအကြောင်းကိုအာဇဝန်းရှင်ရှင်ဖြင့်အမွန်းတင်နေလေရာငကူကလေးက၎င်းတိုက်ချက်ကြီးကိုမျက်စိကျနေသောကိုနွေလင်းဟံမှာလိုချင်စိတ်များပို၍ထိမ့်မရဖြစ်လာတော်သည်ထို့ကြောင့်ညီဟုကိုနွေလင်းဟံအချိုတက်ရန်ပြင်လိုက်ယာဟုလူရဲ့မှာဟံမပြတ်ပဲကြွက်ပေါင်နောက်တစ်ချောင်းကိုယူ၍ဝါးနေလေညီရဲ့တိုက်ချက်ကြီးအကိုကိုရောက်မလာရင်ညီလိုချင်တဲ့ဈေးပေးမယ်လေ။ကြိုက်မရှက်ငိုက်မရှက်ဖြစ်နေသောဂူနွေလင်းရံမှာဟန်မင်းဆောင်းမနေတော့ပဲလိုရင်းကိုတန်းပြောချလိုက်။ယာဟုလူရံမှာဂူနွေလင်းရံစကားကိုမကြားချင်အောင်ပြုကလောက၌ကြွက်ကြော်ထက်အရေးကြီးသောအရာမရှိဟုသည့်သဘောဖြင့်ကြွက်ပေါင်းကသာအာယုံစိုက်ပြီးအယိုးပါမကြံအောင်တကြွကြွဝါးစားနေလေ၏။နှစ်ကြီးကြားချက်ကျွန်တော်တခုနဲ့ပြောချလိုက်ရင်အကိုတို့မတက်နိုင်ဘူးဖြစ်သွားမယ်နော်။ယာဟုလူရဲကပါဇက်ထဲမှာနောက်ဆုံးကြော့ကြော်မျိုးချကထရေဖြစ်ပလုတ်ကျင်းလိုက်ရင်ပြောလိုက်ဟာအကူကလည်းဒါမျိုးမှကြိုက်တာပြောလိုက်စမ်းပါတခွန်းစည်းပေါ့ဗါလေတတတာထရေအလကားတောက်ခွင်လားကြော့ကြော်အလကားစားခွင်လားပြောကြည့်လိုက်ညီကာလာသားကောင်ကြက်သမားကြီးကိုနွေလင်းဟန်ကလည်းယာဟုလူရဲ၏စကားကိုအလိုက်သင့်ပြန်ပြောပေးလိုက်သည်ကျွန်တော်ကယာဟုသားဗျစိတ်ကြီးရဲ့စကားအပူမပြောတတ်ဘူးဟေးတိုက်ဆိုင်လိုက်တာကွာငါလဲယာဟုသားပါကွာစင်တော်မရိုးရိုးစင်မဟုတ်ဟိုင်းစင်မောကွာဟုတ်တာမှအခုဘဝတင်ယာဟုဖြစ်နေတာမဟုတ်ဘူးညီဟွန်းဟိုအရင်ဘဝတည်းကလေးကယာဟုကြီးဇက်တိုက်ဖြစ်လာလို့လူကြီးတွေကဓမ္မငါ့ကိုနမဲပြောင်တော်ပေးထားသေးတယ်ခုနှစ်ဘဝကြူပူအဲ sorry တခုနဲ့မှားကုန်ပြီခုနှစ်ဘဝကြူဟုတဲ့ကိုနွေလင်းရင်စကားကြောင့်ယာဟုလူရွယ်ရောသူဤတိုက်ကြက်ဖားဤပဒေသာပါတော်ငနေဖြစ်သွားကြလေဤခုနဘွားကြိုဟုဆိုပဲဟုဟုနိုင်လုံးနဲ့ဟာယာဟုလူရဲ့စိတ်ထဲမှာတွေးလိုက်မိသည်တစ်ဆက်သေးဖြင့်ကိုနွေလင်းရန်ကြီးမှာလွယ်လွယ်ချင်းထဲ၍ရမည်မဟုတ်မှန်းလဲသိလိုက်လေသည်အင်မောသူနဲ့ထိုင်သူရမှာဘောဟုတွေးကဈေးစကားပြောလိုက်သည်ဒါဆိုကျွန်တော်တခွန်းနဲ့ပြောချလိုက်တော့မယ်နော်ပြောချလိုက်စမ်းပါညီယာရဲရဲကြီးပြောချလိုက်ဇော်မဲလုံးကmixed american greek again ဆိုတာမျိုးပြောသလိုရဲရဲကြီးသာပြောချလိုက်ညီကိုနွေလင်းရံကအာမခံပေးလိုက်သဖြင့်ယာဟုလူရွယ်လေးပင့်သက်ရှိုက်လိုက်ကအောက်ပါအတိုင်းတခွန်းနဲ့ပြောချလိုက်လေသည်ကျွန်တော်လွတ်လွတ်လပ်လပ်ရည်ခွင့်ပေးကြပါဟင်ဘလို့ဟုတ်တယ်ပစံဒီအသက်ပြားလေးကကျွန်တော်အတွက်အရေးမကြီးပါဘူးကျွန်တော်လွတ်လွတ်လပ်လပ်သာရည်ခွင့်ပေးပါကျွန်တော်ရည်ရအပြစ်မရှိပါဘူးဒါကြောင့်ကျွန်တော်လွတ်လွတ်လပ်လပ်ရည်ချင်ပါတယ်အလွန်ထူးဆန်းသောစကားများကြောင့်ကိုနွေလင်းရန်နားမလည်ဖြစ်နေတော့လေတိုက်ကြဖာကြီးပဒေသာကိုရရှိရေးတို့အရေးဖြစ်နေတော့ကြောင့်โอเคညီရဟုဒီနေ့ဒီချိန်ရစပြီးဟောဒီတို့အညာတခွင်မှာညီစိတ်ကြိုက်ရည်လို့ရပြီလို့သာမှတ်လိုက်ပြီတော့ကြိုက်တဲ့အချိန်ကြိုက်တဲ့နေရာမှာကြိုက်တယ်လို့သာရည်စမ်းကွာအဲ့ဒါအောင်မှတခုခုအပြစ်ပြောတဲ့လူရှိရင်ဒီမှာကိုနွေကြီးရှိတယ်ကိုနွေကြီးရှိတယ်ဟုပြောကတိုက်ကြက်ကြီးကိုယူရန်လက်လှမ်းလိုက်၏သို့သောယာဟုလူရဲ့ကတိုက်ကြက်ကြီးကိုပိုက်လျက်နောက်ကိုတစ်ချက်ယူလိုက်ပြီးနေဦးတခုကြံသေးတယ်ဟုပြောလိုက်ဟမ်တခုကြံသေးတယ်ဟလားဘာများတော့ညီရဲ့ခဏခဏယီလွန်းလို့ကျွန်တော်ကိုယီဟုလို့လည်းမခေါ်ကြနဲ့ဦးနော်ဩအေးပါကွာမင်းမခေါ်နဲ့ဆိုရင်မခေါ်စရာဘူးစိတ်ချတခုခုဆိုရင်ဘာဖြစ်လဲကိုနွေကြီးရှိတယ်ဟုတ်ပြီနော်အေးညီရဲ့လက်ထဲကတိုက်ချက်ကြီးကိုကြီးကိုပေးတော့နော်ယောအင်းသဘောတူညီချက်ရသွားတော့ယာဟုလူရယ်လေတိုက်ချက်ဖာကြီးပဒေသာကိုခုနှစ်ဘဝကြိုဟုဆိုတော့ကိုနွေလင်းဟန်လက်ထဲသို့ထ
ထိုးထည့်ပြီးလက်ပြီးနောက်တဟာဟာအော်ကြီးလျက်တို့ညာတတော်ထဲမှာဖွက်ခွာသွားလေတော့သည်တိုက်ကြပါဤပဒေသာကိုရလိုက်သည့်နေမှာစပြီးကြက်သမားဤကိုနှွေလင်းရမှာတို့ညာတခွင့်ပြဲပြဲစင်အောင်ကြက်ဝိုင်းမှန်သမျှဝင်နှွဲလေတော့သည်ရှုံပွဲမရှိစမ်းခြင်းတင်သားတော့တိုက်ကြကြီးပဒေသာမှာလဲနမဲနဲ့လိုက်အောင်ပွဲတိုင်းကြုံနေလေတော့ဤအခြားတိုက်ကြမြတ်မှာခုပွဲစိတ်လာလေခုလက်ကြလာလေလေဖြစ်တော်လေတိုက်ကြ
ခင်နေခံကြက်ဘူးများဖြစ်ကြတော့ကြက်ဘူးတူတို့ကြက်မဲလုံးတို့ကိုလေတိုက်ကြက်ကြီးပဒေသာကတချီတဲ့အမောက်ပွဲသိမ်းပေးထားသဖြင့်ကိုနွေလင်းရန်ကြီးမှာမိမိချန်ပီယံတိုက်ကြက်ကြီးပဒေသာကိုတနေ့ရွှေဥနှလုံးဥပေးသောငန်းကြီးကဲ့သို့ဖူးဖူးမှုန့်၍ထားလေတော့သည်သို့သောကံတရားဟူသည်ကားအကောင်းဘက်မှကြီးအမြဲမနေတတ်သည်ဖြစ်လျာခုနှစ်ဘဝဇက်တိုက်ပင်ကြိုဟုထားသောကိုနွေလင်းရန်ကြီးလည်းတရက်တွင်တော့မြည်တို့မြဆက်၍မဟုတ်နိုင်တော့ပဲဖြစ်သွားရလေသည်အเจ้าမှာကျက်သမားကြီးကိုနွေလင်းရန်ကြီးလက်ဆွဲတော့တိုက်ကြပ်ဖာကြီးပဒေသာထူးဆန်းစွာပျောက်ဆုံးသွားသောကြောက်ပင်ဖြစ်လေသည်ကိုနွေလင်းရန်မှာထိုကိစ္စကိုတည်တည်ချင်းခြေပြစ်လက်ပြစ်ထိုင်ချလိုက်ကဝမ်းနေပလက်ချက်တော့ဆောင်ငိုကြွေးနေလေတော့ဤတိုက်ပဒေသာရီလာဤမင်းမရှိတော့ကြက်ဝိုင်းနေမှာငါတယောက်တည်းဘလို့ဆက်ဥအဲဘလို့ဆက်ဟုအဲအဲ့လေဘလို့ဆက်ခို့ရပါမလဲကွာဟုတ်ကဲ့ပါကိုနွေလင်းရန်ဒီအဘဲကြောင့်လူပြိုကြီးလှုပ်၍နေပါသည်နိအပိုင်းရှိကိုဤနေရာတွင်နေထိတန်ခွင့်ပြုပါနောင်လာမယ့်အပိုင်းတွေကိုဆက်လက်ဆောင်မြွန်းနားဆင်ရင်အားပေးကြသူများအားလုံးပဲစိတ်ရှိအကြံကိုမာတွေ့လို့အိတ်စီတန်လိုရာပြည့်ကြပါစေအားလုံးကျေးဇူးတင်ပါတယ်